မြန်မာနိုင်ငံလွတ်လပ်ရေးရတာနှစ်ပေါင်း80နီးပါးရှိလာခဲ့ပေမဲ့တိုင်းသားတွေရဲ့ဒန်းတူညီမာရေးနဲ့ဒန်းတူခွင့်ရေးရရှိဖို့လက်နက်ကင်တိုက်ပွဲတွေကအခုချိန်ထိရှိနေတုန်းပါပဲ။တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးရဖို့ဘာတွေစဉ်းစားရမလဲ။ဘာတွေလိုအပ်မလဲဆိုတာကိုဆွေးနွေးသုံးသပ်တင်ပြမယ်။ TV Debate Season ဖြစ်ပါတယ်ကျွန်တော်တန်ဝင်ထွက်ပါခင်ဗျာ။တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးစီဘယ်လိုရောက်ကြမလဲစဉ်းစားစရာတွေဘာတွေရှိမလဲဆိုတာကိုသုံးသပ်ဆွေးနွေးတင်ပြမယ်ဒီကနေ့ debate season ဖြစ်ပါတယ်ဒီ season ကိုဖိတ်ကြားထားတဲ့လူတွေနဲ့မိတ်ဆက်ပေးခြင်းပါတယ်ကရင်ပြည်သားစီရင်ဘို့လုံးမှုဆောင်ဖရိုမန်ကြီးမောင်ဖြစ်ပါတယ်နောက်တစ်ယောက်ကကရင်ပြည်သူပါတီကတော်ဘက်တွင်မှုဗိုလ်မှူးစောလင်ဖြစ်ပါတယ်နောက်တစ်ယောက်က21ရာစုပင်လုံညီလာခံချင်းပါရေးကော်မတီအဖွဲ့ဝင်ဖြစ်တဲ့ဒေါ်တွဲဘူးဖြစ်ပါတယ်နောက်တစ်ယောက်ကတော်တော်ကိုယ်စားလှယ်ဟောင်းတစ်ယောက်ဖြစ်တဲ့ဦးရထွန်းဒီဘောဖြစ်ပါတယ်ခင်ဗျာကမ္ဘာအရှိအကြဆုံးပြည်တွင်းစစ်ဖြစ်နေတဲ့နိုင်ငံရဲ့ကမ္ဘာအများဆုံးလက်နက်ကိုင်တပ်ဖွဲ့ပေါင်းများစွာရှိနေတဲ့နိုင်ငံရဲ့လက်ရှိစကားပြောနေကြတဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေပေါ့နော်။ဖာရီဘယ်လိုမြင်နေရလဲ။ဘာကြောင့်မှပြောဆိုနေကြတဲ့အခြေအနေကတော်တော်လေးမျှော်လင့်လား။တိုးတက်တဲ့လက္ခဏာရှိတယ်လို့ပဲကျွန်တော်တို့မြင်မိပါတယ်။ဟုတ်ကဲ့။ဒါလည်းဆိုတိုင်းသားတွေအကုန်လုံးစုစည်းပြီးတော့မှတိုင်းပြည်အတွက်ငြိမ်းချမ်းရေးအတွက်ကောင်းမွန်တဲ့ရလာတစ်ခုရမယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ဟုတ်ကဲ့။ကျပုံစံလောက်ဒီတော့ပဲရှိလာ။မန်ကြံရန်စီဝေးမှာဆွေးနွေးတဲ့အချက်လက်တွေအသေးစိတ်ကိုမသိရတဲ့အခါကျတော့အသေးဖြတ်ဖို့ကတော့ခက်ပါတယ်။အဲကောင်းတယ်လို့ပဲရေဘူးကပဲခင်မြင်ချက်အနေနဲ့ပဲပြောနိုင်တာဖြစ်ပါတယ်။အသေးတော့မဖြတ်နိုင်ပါဘူး။ဟုတ်ကဲ့။တော်တော်ကိုလည်းဒီမေကွန်းမေးခြင်းပါလေ။ဟိုနည်းနည်းလေးမေကွန်းတောင်းမေးခြင်းပဲနော်။နည်းနည်းလေးမျှော်လင့်လားအများကြီးမျှော်လင့်လားပေါ့။လက်ရှိဆွေးနွေးနေကြတဲ့ပုံမှာကျွန်တော်တို့ကအများကြီးတော့မျောလင့်ချင်ပါတယ်ဒါပေမဲ့အရာရာတိုင်းကအကုန်လုံးတခါတည်းတော့ဖြစ်လာမှာမဟုတ်ပါဘူးဒါပေမဲ့အခုကလက်မှတ်မထိုးသေးတဲ့အဖွဲ့တွေနဲ့လက်မှတ်ထိုးပြီးတဲ့အဖွဲ့တွေပေါင်းစည်းတယ်အဲသူတို့ညီညီညွတ်နဲ့တိုင်ပင်နေပေါ့နော်ဒါကအရင်ကတည်းကအချိန်နဲ့စာလို့ရှိရင်အခုကအများကြီးတိုးတက်လာတယ်လို့ကျွန်တော်တို့ကဒီလိုပဲယုံကြည်ပါတယ်ဒီကနေ့တဆင့်ပြီးတဆင့်ကျွန်တော်တို့ကအဲကျွန်တော်တို့လိုချင်တဲ့ပန်းတိုင်တော့ရောက်လာမှာပါဒါပေမဲ့တခါတည်းတော့အကုန်လုံးတော့မဖြစ်လာပါဘူးကျွန်တော်တို့ဒီလိုပဲအဲစူးစီးပြီးမှဖြည်းဖြည်းချင်းတော့သွားရမှာဖြစ်ပါတယ်ဟုတ်ကဲ့ပြည့်ရထလက်ဒီမေကွန်းပြန်မေးကြည့်ပါလိုက်ဘယ်လောက်မျောလဲနေလဲအခုမိုင်ကန်ကထွက်လာမှရလက်ကပေါ့ပါလေအဲကျွန်တော်အမြင်ကတော့ဟိုဒီဟာကကြိုပြီးတော့ကျွန်တော်တို့မှန်းထားတဲ့ကိစ္စပေါ့နော်အခုကသူတို့ဆွေးနွေးနေတဲ့အကြောင်းအရာတွေကိုအကြမ်းမြင်သိရတဲ့အပေါ်မှာဘာတွေသူတို့ပြောလာမလဲဆိုတော့မှန်းလို့ရတာပေါ့အဲ့ဒီဘက်မှာကကြတော့တစ်ဖက်ကကြတော့58ခုနှစ်ပင်လုံနဲ့မတူတဲ့အခြေအနေက58ခုနှစ်မှာကတော့အင်္ဂလိပ်လျှောက်ကအတူတကွငြင်းငြင်းယူဖို့ဆိုတာကအဓိကရည်ရွယ်ချက်ပြီးတော့မှအနာဂတ်မှာဘယ်လိုသွားကြမလဲဆိုတာကဖွဲ့စည်းပုံအခြေခံဥပဒေနောက်မှဆွဲရမှာအခုကမဟုတ်ဘူးဖွဲ့စည်းပုံအခြေခံဥပဒေကဆွဲထားပြီးပြီအဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေဦးရထွန်းပြောတဲ့မှာဖွဲ့စည်းပုံအခြေခံဥပဒေဆွဲပြီးသားဖြစ်တယ်ပြောတော့လည်းပဲအဲ့ဒီ2008ဖွဲ့စည်းပုံကြောင့်ဆိုပြီးတော့ဒီငြိမ်းချမ်းဆွေးနွေးပွဲတွေမှာလေဒီလိုစကားအခြေတင်ပြောကြရလဲရှိခဲ့ပါတယ်နော်ဟုတ်ကဲ့ဟိုဒီဒါဒီဟာကဒါစီဖြစ်နေတယ်ဆိုလို့ပြောတာဆိုရည်လည်းရှိတယ်ဗလားကြားနေရတာဗောလေဆိုတော့အဲ့ဒီအပေါ်မှာဗောနော်ဒါတိုင်းသားတွေဘက်ကဒီအစည်းအဝေးလာတက်တဲ့အခါမှာသူတို့ရဲ့ဆန္ဒတွေနော်ကျွန်တော်တို့ဒီဒန်းတူအခွင့်အရေးကိုပိုင်ကိုကျမကိုဖန်တီးခွင့်ကိုဘလို့အခြေခံမှုတွေနဲ့ကျွန်တော်တို့ကတော့ဆွဲကြံတယ်ဆိုတဲ့ဟာကိုနားထောင်ရမှာပေါ့အဲ့တော့ဒီဘက်ကတော့အဲ့ဒီအပေါ်မှာကျွန်တော်ကညှိနှိုင်းရလိမ့်မယ်လို့ထင်တယ်ဒါကြောင့်ဒီဟာကမြ мян နဲ့ဒီကောင်းမွန်တဲ့ရလက်ကိုချိန်တိုတွင်းရဖို့တော့မမျှော်လင့်ဘူးဟိုမိုင်ဂျာယန်အခုလောလောဆယ်မိုင်ဂျာယန်ဆွေးနွေးပွဲဟာတကယ်တော့ဟိုတပြီလုံးအလုံးစုံငြိမ်းချမ်းရေးအတွက်ရည်ရွယ်တာချက်ချင်းပြီးတော့မဟုတ်ဘဲနဲ့ပင်လုံးဟိုဆွေးနွေးပွဲမတိုင်ခင်ပေါ့နော်ကြိုပြီးတော့ခြေကံမူပေါင်းလေးကိုညှိတဲ့သဘောဆိုပါဆိုတကယ်တော့ပင်လုံးလာမဲ့ပင်လုံးညီလာခံအတွက်လေအထောက်ကူဖြစ်နေတဲ့အချက်တွေဘာများမျှော်လင့်လဲအခက်အခဲကတော့အများကြီးရှိတယ်လို့ကျွန်တော်ဒီလိုရေဘူးရဟိုခံမမိတယ်ပေါ့နော်ဘာဖြစ်တယ်လဲဆိုလို့ရှိရင်ပြီးခဲ့တဲ့အစိုးရနဲ့တတ်မတော်ကလက်ရှိအချိန်ထိပေါ့ချမှတ်ထားတဲ့မူနဲ့ကင်ဆယ်ထားတာက NCA လက်မှာထိုးပြီးတော့မှနိုင်ငံရေးဆွေးနွေးပွဲတက်ဆိုတဲ့အဆင့်နဲ့ဆင့်ထားတယ်လည်းမမထိုးတဲ့အတိုင်းသားကျွန်တော်တို့ညီကိုတွေပေါ့နော်သူတို့ကလည်းတက်ချင်တယ်သို့တော့ဒီလက်မထိုးပြီးမှတက်မယ်ဆိုတော့ဟောလည်းသူတို့အနေနဲ့အခက်အခဲတစ်ခုလို့သူတို့ကမြင်တယ်အဲ့ဒါကိုဘယ်လိုကျော်လွှားနိုင်မလဲဆိုတော့အဲ့ဒါကတော့အစိုးရဆက်လက်ပြီးတော့
ဟိုညှိနှိုင်းဖို့တောင်းပို့ရှိတယ်လို့ကျွန်တော်မြင်ပါတယ်ဟုတ်ကဲ့ဟို KNU နေတော့ပင်လုံညီလာခံကိုတက်မှာပေါ့နော်ပင်လုံညီလာခံဆိုတာတကယ်ကပြည်တော်စုညီငယ်ရေးညီလာခံကွင်းစားကွင်းပုတ်27ရာစုပင်လုံတူတူပဲလေအင်းလိုက်ဖြစ်တယ်ဆိုတော့ကျွန်တော်တို့တက်မှာပေါ့ဟုတ်ကဲ့ဆရာအနေနဲ့ရောဒီပင်လုံအတွက်လေအလားအလာဖြစ်မဲ့အထောက်အကူဖြစ်မဲ့အချက်လေးတွေညွှန်လင်းကြည့်ပါဦးအခုဆွေးနွေးပွဲကျွန်တော်ကတော့ဟိုဖြစ်ရတစ်ခုချင်းပေါ်မှာတဲ့အရေးအမြစ်ကိစ္စကိုဟုတ်ကဲ့ဟိုပြောချင်တာပါညီငယ်ရေးဆိုတာကညီငယ်ရေးပါရေးရှည်တည်ရန်ခံရတဲ့ညီငယ်ရေးဟာပန်းတိုင်လို့ပြောရင်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဆင်ပြီးတော့ဒီမိုကရေစီစနစ်နဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်ရေးဟာတခုတည်းသောလမ်းဖြစ်တယ်လို့ကျွန်တော်တို့ကမြင်တယ်။အဲ့တော့အဲ့ဒီအမြင်နဲ့အကဲဖြတ်မယ်ဆိုရင်တော့27ရာစုပင်လုံညီလာခံအောင်မြင်ရေးဟာ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဘယ်လောက်ထိစွမ်းဆောင်နိုင်မလဲဆိုတဲ့ဟာနဲ့ပဲအကဲဖြတ်ရမှာဖြစ်ပါတယ်။2008ဖွဲ့စည်းပုံပြင်ရေးဆုံးဖြတ်ချက်တွေချမှတ်နိုင်မှုအတွက်ကဒီတိုင်းဆိုရင်တော့ချမှတ်နိုင်မှာမဟုတ်ဘူး။အဲ့လိုမချမှတ်နိုင်အောင်တားဆီးထားတဲ့အပြည့်အစုံချုပ် NCA နဲ့အမှုပေါင်းတွေကိုပြင်ရမယ်လို့မြင်ပါတယ်။ဟုတ်ကဲ့။လူဆရာမတို့ဒီကော်မတီအနေနဲ့ရောတကယ်လို့ပင်လုံးညီလာခံပါအဲ့လိုပြည့်မရက်ထားတဲ့အဖွဲ့တွေရောတည်ရောက်နိုင်ဖို့သူတို့လူလာချက်တွေချပြနိုင်ဖို့ဘယ်လောက်ထိအခွင့်အလမ်းပေးထား။ဟုတ်ကဲ့ဒီတစ်ခါစတင်ကျင်းပမဲ့ညီလာခံကြီးမှာတော့ဒီနိုင်ငံရေးနဲ့လုံးချုံရေးကိုအဓိကထားပြီးဆွေးနွေးမှာပါတစ်ဖက်ကတော့ကျွန်တော်တို့ CSU program လည်းကျင်းပသွားမယ်နောက်တစ်ဖက်ကကျွန်တော်တို့ဒေတာအလိုက်နဲ့ဟိုလူမျိုးအလိုက်ဆွေးနွေးမှုတွေလည်းရှိမယ်အဲ့တော့မိုက်ဂျာယန်စီဝေးရတော့အခုတို့လုတ်တဲ့ညီလာခံကတော့ဒီတိုင်းသားလက်နက်ကိုင်တွေအားလုံးလက်မှတ်ထိုးတဲ့အဖွဲ့ရောမထိုးတဲ့အဖွဲ့ရောစုစည်းပြီးလုတ်တယ်ဆိုတော့တို့စီရနေမှာအခုလာမဲ့ကျင်းပမဲ့ညီလာခံအတွက်ဘုံသဘောတူညီချက်တစ်ခုတော့ရလိမ့်မယ်လို့ကျမတို့မျှော်လင့်ပါတယ်နောက်တစ်ခုကျမတို့မူပေါင်းတွေပြန်လဲပြင်ဆင်မဲ့အနေဓာလေးတွေတော့ရှိလာလိမ့်မယ်လို့ကျမတို့အဲ့လိုမျှော်လင့်ပါတယ်ဟုတ်ကဲ့အခုနောက်ကျွန်တော်ကြားခဲ့ဘုံသဘောတူညီချက်ကြားခဲ့ရတယ်เนาะပြီးတော့မူပေါင်းတွေကနည်းနည်းညှိစရာတွေလည်းရှိနေသေးတယ်เนาะဟုတ်ကဲ့ဆိုဥယျာထုံးကဘုံသဘောတူညီချက်အတွက်ညှိရမယ်မူပေါင်းအဲအဲ့ဒါကြားခဲ့မယ်မူပေါင်းအဲအဲ့ဒါတို့ဟိုအသေးစိတ်တော့ဒီထက်မှဘာတွေပါလဲကျွန်တော်မသိဘူးပေါ့เนาะဒါပေမဲ့ကျွန်တော်ကြားလိုက်တာတော့အဲ NCA ရဲ့မူပေါင်းတချို့ပြန်ပြင်ပြီးတော့ကျွန်တော်တို့လက်မှတ်ထိုးကိုဖိတ်ခေါ်တဲ့အခါမှာနဲ့ကိုင်တိုင်းသားအဖွဲ့တွေကအကုန်ထိုးဖို့လိုတယ်မထိုးဘူးဆိုလို့ရှိရင်ဘယ်သူနစ်နာမလဲဆိုတော့အဲ့ဒီမထိုးတဲ့တိုင်းသားအဖွဲ့တွေကနစ်နာနေတယ်မထိုးအောင်လုပ်ထားတာဘယ်သူလဲဆရာဆိုတော့အဲ့လက်မထိုးလို့မအဲ့တော့လက်မမထိုးခြင်းအောင်လုပ်ထားတာမရှိဘူးလားတချို့အဖွဲ့တွေကတော့တမတော်ကကိုကလက်မခံတာပေါ့နော်ဟုတ်ကဲ့တချို့အဖွဲ့တွေကကြတော့ကိုနိုင်ကဥပမာဘယ်လိုမျိုးဥပမာတမတော်ကလက်မခံတာအေအေတို့ကိုကန်အဖွဲ့တို့ TNL တို့ပေါ့နော်အဲ့ဒါတော့တမတော်ကလည်းနဲ့စွန့်ရမယ်လို့ပြောထားတာပေါ့ဗျာဟုတ်ကဲ့အဲ့တော့တို့ကအဲ့ဒါကြောင့်မလို့မထိုးနိုင်ဘူးပေါ့ကဲရင်ကျတော့ तू ကတမင်မထိုးတာပေါ့အဲ့တော့အဲ့ဒါမျိုးဆိုရင်တော့ဘာ तू ကနစ်နာနိုင်တော့ဆိုလို့ရှင်မထိုးတဲ့အတွက်ဆိုပြီးတော့ဒီမှာစီဝေးလုံနေတဲ့အချိန်မှာသူ့ကိုတိုက်နိုင်ကျန်တဲ့ဖွဲ့တွေတော့မတိုက်ဘူးသူ့ကိုတိုက်မယ်ဆိုတာမျိုးပေါ့နော်ဒါပေမဲ့အခုဆရာမဆော့ပြောတာနော် NT ဒါပေမဲ့လက်မထိုးထားတဲ့သူရောလက်မမထိုးထားတဲ့သူရောအားလုံးပါဝင်ဖို့နော်လက်မမထိုးရင်လက်မမထိုးတဲ့ဖွဲ့နစ်နာမယ်ဆိုတဲ့ယူဆမျိုးယူလို့ရလား NCA ကိုလက်ရှိရှိတဲ့အတိုင်းလက်မထိုးမယ်ဆိုလို့ရှိရင်တော့မထိုးတဲ့ဖွဲ့နစ်နာမယ်မနစ်နာမယ်ဆိုတာထက်ထိုးလိုက်ရင်ပြည်သူလူထုနစ်နာသွားမယ်လို့ကျွန်တော်ကပြောချင်တယ်ထိုးလိုက်ရနော်ဘာကြောင့်လဲဆိုတော့ကျွန်တော်နည်းနည်းဖြည့်ပြောချင်တယ်ဘာဖြစ်လို့လဲဆိုတော့ NCA စာချုပ်ရဲ့အပိုက်27ဃာကြီးနဲ့22ဃာကြီးရဆိုလို့ရှိရင် NCA ကိုလက်မှတ်ထိုးလိုက်ရင်2008ဖွဲ့စည်းပုံအခြေခံဥပဒေကိုမပြင်တော့ပါဘူးလို့သဘောတူလိုက်ရရောက်ဟုတ်ကာကွယ်ဆောင်ရှောက်ထားအောင်ပဲတနည်းအားဖြင့်ဒီမိုကရေစီစနစ်နဲ့ဖက်ဒရယ်ပြည်ထောင်စုကို2008ဖွဲ့စည်းပုံရဲ့ဘောင်တွေကပဲလောက်တာဘလောက်ပါတော့မယ်လို့သဘောတူရရောက်ပါလိမ့်ဖက်ဖရီကံဝတ်စရာရှိတယ်တဲ့နော်အခုဆွေးနွေးနေကြတာပါနော်ဟိုထိုးတယ်တော့ထိုးတယ်မထိုးတော့မထိုးဘူးဆိုလို့ရှင်ကျန်တဲ့ဟာတွေအားလုံးထားထားပြီးတော့ဒီမထိုးတဲ့သူပဲဟိုအတိုက်ခံရမယ်ဆိုသူစီရေးရပါဆိုးရင်ရတဲ့အချိန်တွေလုံခြုံရေးရဆိုးရင်ရတဲ့အချိန်တွေပိုပိုဖြစ်သွားတာပေါ့ဟုတ်လားကျွန်တော်နှစ်ပိုင်းဆွေးနွေးကြတယ်ပထမတစ်ပိုင်းကတော့ကျွန်တော်တို့ SCA ထိုးတဲ့တိုင်းရင်းသားရှစ်ဖွဲ့ထဲမှာကျွန်တော်ကယ်ယူပါတာဟုတ်ကဲ့ကင်ယူကဒီ NCO ထိုးလိုက်တဲ့အတွက်အကျိုးသက်ရောက်မှုကိုကျွန်တော်တို့ကင်မျိုးသားတွေအတွက်ပေါ့နော်ကျွန်တော်လက်တွေ့အခြေအနေကိုကျွန်တော်ပြောပြပါမယ်ဟုတ်ကဲ့ကျွန်တော်တို့ကနှစ်ပေါင်း60ကျော် 80 နီးပါးတိုက်ခတ်ရတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်ကျွန်တော်ကင်မျိုးသားတွေအဲ့တော့ဒီပြည်တွင်းစစ်တောင်းကိုကျွန်တော်တို့ကင်မျိုးသားတွေအများဆုံးခံရတယ်အဲ့ခါကျတော့ကျွန်တော်တို့ကဒီ NCO ကျွန်တော်တို့လက်မှတ်ထိုးလိုက်တဲ့အချိန်မှာကျွန်တော်တို့ဆိုရင်ကျွန်တော်တို့အခုကင်တိုင်းရင်းသားဒေသမှာ3နှစ်ကျော်ခဲ့ပြီလေတရတာမရှိတဲ့ခါကျတော့ကျွန်တော်တို့ပြည်သူတွေကလို့လာအေးချမ်းသာနဲ့ဒီအကျိုးကိုအကျိုးဆက်ကိုခံစားရတယ်ပေါ့နော်။ကျန်တဲ့အပိုင်းတွေကတော့ကျွန်တော်တို့ဒီသဘောပိုင်းမှာ
ဒီကျွန်တော်တို့ကတူနိုင်မှာမဟုတ်ပါဘူးမတူနိုင်တဲ့အခါကျတော့ဒီကျွန်တော်တို့ကဆက်ပြီးတော့သဘောပဲမှာအဲ့ဒါကျတော့ဆောဟိုဘုံဆောင်လောက်ကြတာနည်းနည်းကွဲလွဲသွားပြီနော်ဒီလူလူနစ်နာတာနဲ့ဟိုဘာတိပြောတာကနော်ဒီ၃နှစ်အတွက်မှာနော်အဲ့ဒီကရင်ပြည်နယ်မှာဟုတ်ကဲ့လောက်ကင်စားတော့သွားလာနည်းပို့ပြီးတော့ပွင့်လင်းလာသလားကိုလေးလာရုံတွေမကဘူးကျွန်တော်တို့အရင်တော့ညဘက်ထွက်လို့မရဘူးအခုကညဘက်အချိန်မီးကျွန်တော်တို့သွားလို့ရတယ်ကဲဒါတမတ်ထိုးလို့ဟုတ်ကဲ့လက်မှတ်ထိုးလို့စောနေကြတော့လက်မှတ်ပြည်တွင်းစစ်ကဟုတ်ဒဏ်ကိုကျွန်တော်တို့ယာယီကျွန်တော်တို့အများကြီးတက်တာတယ်ပြည်သူလူထုနစ်နာမယ်ဆိုတဲ့အချက်တွေဟိုခုနပုံစံထောက်ပြရအောင်နော်အခုကျတော့ပြည်သူလူထုမနစ်နာဘူးနော်အခုညဘက်လည်းသွားလို့တာလို့ရဖွံ့ဖြိုးတိုးတက်လာဟုတ်လားဘာဘာလို့ကွဲနေတာလဲကျွန်တော်ကတော့ပြောချင်တယ်ကျွန်တော်ကပြည်သူလူထုနစ်နာတယ်ဆိုတာကပြည်သူလူထုကညဘက်တော့သွားလို့ရတယ်။မနဲ့မှသူ့လဲဟူလာတိတ်ရင်ပိန်သွား။အဲ့တော့ပြည်သူလူထုကဘာတွေသွားမတူဘူးတဲ့။အဲ့ဟိုသုံမိုးမိုးလို့တော့ရမယ်။မနဲ့ခံမှာတက်ကဝင်ပြီးမိရှို့ရင်ရှို့သွားမယ်။အဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကတကယ်ငင်းချမ်းတဲ့အခြေအနေကိုဖန်တီးဖို့ဆိုရင်တော့2008ကိုဖွဲ့စည်းပုံကိုပြင်ဖို့လိုတယ်။ပြင်နိုင်မှငင်းချမ်းမယ်လို့ကျွန်တော်တို့ကပြောတာဖြစ်တယ်။အခုပြည်ဝင်ငင်းချမ်းရေးအခြေအနေနဲ့ပတ်သက်ပြီးတော့ဒီလိုသတင်းပေးပို့ကြလေးရှင်းစားကြည့်အောင်ပါခင်ဗျာ။နှစ်ပေါင်း80နီးပါးရှိကြလာပြီဖြစ်တဲ့မြန်မာနိုင်ငံပြည်တွင်းစစ်တွေကိုဆုံးသက်နိုင်ဖို့ဒီကနေ့မှလမ်းကြောင်းပေါ်ကိုရောက်ရှိလာပြီဖြစ်ပါတယ်။ပြီးခဲ့တဲ့သမတော်အသိစိန်ဆိုအနေနဲ့တနင်္ဂနွေပြည့်ခဲ့ရေးဆေးစာချုပ် NCA ကိုတိုင်းသားလက်နက်ကိုင်အဖွဲ့21ဖွဲ့တဲက10ဖွဲ့နဲ့ချုပ်ဆိုနိုင်ခဲ့ပါတယ်။အဲဒီနောက်ပြည်တော်စုငင်းငယ်ညီလာခံကြီးကို2016နှစ်စမိုင်းကနေပြည်တော်မှကျင်းပသွားခဲ့ပါတယ်။ပြည်ခဲ့တဲ့ဧပြီလ1ရက်နေ့မှာစတင်တောင်းယူလာတဲ့မြို့သားဒီမိုကရေစီဖွဲ့ချုပ်ဦးဆောင်တဲ့ဆိုအပ်တဲ့လက်ထက်မှာရခိုင်မြန်မာငြိမ်းချမ်းစင်တာ MPC ကိုမြို့သားပြည်နယ်တင်မြင့်ရင်းနဲ့ငြိမ်းချမ်းဘူဌာန NRPC လို့ပြောင်းလဲခဲ့ပြီးနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တောင်းဆန်းစုကြည်ကိုတိုင်ဦးဆောင်ကင်တွေဆောင်ရွက်နေပါတယ်။အလားတူပဲတိုင်းသားအင်အားစုအလုံးပါဝင်နိုင်မဲ့21ရာစုပင်လုံညီလာခံကိုအမြန်ဆုံးချိန်ပနိုင်အောင်ကြိုးစားသွားမယ်လို့ဆိုပါတယ်။ပြည်ခဲ့တဲ့ရက်ပိုင်းကကချင်ပြည်နယ်မှာကြမ်းမှာအစိုးရတောင်းရှိသူတွေနဲ့တိုင်းသားလက်နက်ကိုင်21ဖွဲ့တွေက18ဖွဲ့တို့21ရာစုပင်လုံးကျိုးညှိနှိုင်းရေးမျက်နှာစုံညီအစည်းအဝေးကို9ရက်တာကျင်းပခဲ့ပါတယ်။အစည်းအဝေးမှာ Federal Democracy ပြည်ထောင်စုဖွဲ့စည်းဖို့ကာကွယ်ဆိုင်ရာပါဝင်အခြေခံမှု10ချက်ကိုသဘောတူချမှတ်နိုင်ခဲ့ကြပါတယ်။အစည်းအဝေးကိုကမ္ဘာကူလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်နဲ့တရုတ်နိုင်ငံအာရှအရေးအားထူးကိုယ်စားလှယ်ပါဝင်စုစုပေါင်းကိုယ်စားလှယ်216ယောက်တက်ရောက်ခဲ့ကြပါတယ်။ဒီ debate အစီအစဉ်ပြန်လည်စတင်တာဖြစ်ပါတယ်ဒီကနေ့ဆွေးနွေးနေတာကတကယ်စစ်မှန်တဲ့ငြိမ်းချမ်းရေးပဲလို့ရမလဲဒီကနေ့ဆွေးနွေးတာတွေကိုကာတွန်းရေးဆွဲပြီးတော့တေးဥဖော်မယ်ကာတွန်းဆရာလည်းမိတ်ဆက်ပေးကြပါရခင်ဗျာကာတွန်းဆရာရောဆရာကြီးပါခင်ဗျာအခုနဆွေးနွေးတဲ့ထက်မှာလေဖွဲ့စည်းပုံအခြေခံဥပဒေပြင်ဖို့ကိစ္စနဲ့လက်မှတ်ထိုးတဲ့သူနဲ့လက်မှတ်မထိုးတဲ့သူနဲ့ပြည်သူလူထုနာတာနဲ့ပြည်သူလူထုတာတာနဲ့တော်တော်ကဘယ်လိုမျိုးသုံးသပ်လဲအခုမတူတာလေးတွေတွေ့နေတယ်တနင်္ဂနွေလုံးအပြစ်ခတ်ရစေးလက်မှတ်ပေါ့နော်အဲဒီကိစ္စကတော့ကျမတို့ကတယောက်နဲ့တယောက်အပြစ်ရဖို့အတွက်ချုပ်ဆိုထားတဲ့စာချုပ်ပါဟုတ်ပါအဲ့တော့ခုနကဒီဘက်ကပါတီလည်းပြောသွားပါတယ်အပြစ်ရလက်မှတ်ထိုးတဲ့နေရာမှာတိုက်ပွဲတွေမဖြစ်တော့ပါဘူးလက်မှတ်မထိုးသေးဘူးဆိုရင်တော့ဆက်ပစ်လို့ရတဲ့အနေအထားဖြစ်တဲ့အခါကျတွေ့ရင်တော့ပြစ်ကြမှာပဲဟုတ်ကဲ့အဲ့တော့အဲ့ဒီအပြစ်ရလက်မှတ်ထိုးတယ်ဆိုရင်တော့ကျမတို့ပြည်သူအတွက်ဟိုအများကြီးအကျိုးကျေးဇူးရှိတယ်အဲ့အပြစ်ရလက်မှတ်ထိုးရင်ဟိုကျမတို့စစ်ဒုက္ခတွေတွေလဲပေါ့နော်အခု9နှစ်နေပါရှိနေပြီပေါ့နော်သူတို့လည်းနေရထံပြနိုင်မယ်ကြံတဲ့မိုင်းရှင်းတဲ့အလုပ်တွေနောက်ပြန်ငင်းချမ်းရေးအတွက်လည်းဆက်ပြီးစပွဲပေါ့အေးစစ်စစ်ဆွေးနွေးလို့ရတော့နောက်တစ်ခုကဖွဲ့စည်းပုံအခြေခံဥပဒေပြင်ဖို့ကိစ္စဆိုတာလဲဖွဲ့စည်းပုံအခြေခံမှာတသက်လုံးမပြင်ဘူးလို့မပါပါဘူးပြင်မဲ့အခန်းပါပါတယ်အဲ့တော့ကျတို့ဒီငင်းချမ်းရေးဆွေးနွေးမှုတွေရဲ့ဖြစ်စဉ်ကနေဒီကိစ္စပေါ်လာမှာပါအခုကျမတို့ဒီပင်လုံနီလာခံဒီငင်းချမ်းရေးဆွေးနွေးပွဲတွေကျင်းပတယ်ဆိုတာလွတ်တော်ပြင်ပအနေမှာကျမတို့ဘလို့ဖွဲ့စည်းပုံကိုပြင်နိုင်မလဲဆိုရက်နီလာရှာတယ်လို့ကျမဒီလိုပဲလွတ်တော်တာမကပေါ့နော်ဟုတ်တယ်အပြင်ကနေအလုံးပါဝင်တဲ့ပါဝင်တဲ့အလုံးပါဝင်တဲ့ဟုတ်တယ်ဒီကနေဒီစဲဥပဒေတွေလည်းကျမတို့ပြင်နိုင်မယ်နောက်မှအဓိကအကြဆုံးဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေတွေလည်းဒီနီလာတစ်ခုနဲ့ပဲကျမတို့ဒီလန်းဒီထက်ထက်ပေါက်ကဒီတစ်ခုပဲရှိတယ်ကြံနာကျမတို့အကုန်လုံးပိတ်သွားမယ်ဆိုကျမတို့ထွက်ပေါက်ကနောက်ထပ်ဆက်ပြီးတော့ကဘာပေါ်မှာဆက်ပြီးစစ်ကကြာအကြာဆုံးဒီထက်ပိုကြာသွားအောင်မှာဖြစ်ပါတယ်ကျမတို့ကြာလေးနားလေးကြာလေးလေးနားလေးလေးဖြစ်မှာပဲလူလူပေါ့နော်ဟုတ်တယ်လူလူပဲခုနကဘုံဆောင်လင်ထောက်ပြတဲ့အချက်ကချက်ချင်းပြစ်ခက်ရဆဲလို့ချက်ချင်းပြည်သူလူလူအကျိုးရှိတာကိုဆိုလိုဖို့မရဘူးဒီ NCA လက်မှတ်မထိုးတဲ့အဖွဲ့တွေစဉ်းစားတယ်စဉ်းစားချက်ထက်မှာလက်မှတ်မထိုးဖို့တွန့်ဆုတ်စေတဲ့ဖော်ပြချက်တွေခုနဘုံဆောင်လင်ထောက်ပြတာအဲ့ဒါကိုပြောတာထင်တယ်ဟုတ်တယ်နောက်ကျွန်တော်ကနည်းနည်းပြောချင်တာကအပြစ်ရစာချုပ်ဆိုတဲ့
ဘောဟာကကျွန်တော်ကမကန့်ဘူးတိုင်းသားတွေရောလူလူတရားလုံးကတောင်းနေတာကဒီမိုကရေစီစနစ်ထူထောင်မယ်ဖေဗရူအရီ2019ဒါမှငြင်းချမ်းမယ်လို့ပြောတယ်ဟုတ်ကဲ့အဲ့ဒီရှုထောင်ကကြည့်ရင်တော့လက်ရှိအဖြစ်ရဆာရုပ်ကအဲ့လိုမလုံနိုင်အောင်တားထားပြီးသားဖြစ်တယ်တားပြီးသားဖြစ်နေဖြစ်တယ်အဲ့ဒီတော့အဲ့ဒါကိုဖြုတ်ပြီးပါကျွန်တော်ပြောတာဖြစ်တယ်လို့တားထားတဲ့ခါကိုကျွန်တော်တို့တားတဲ့လုံမမြင်ပ
ကျွန်တော်တိုက်ပြရနေပေါင်း60ကျော်ပြိပကဖြစ်ခဲ့တဲ့တိုက်ပြီးတပီဆိုတဲ့ခါကျတော့အမြင်ရတော့ကွဲလဲပါတယ်ဟုတ်ကဲ့တခါတလေကျတော့ပွဲရပြတ်သွားမလားကိုခက်ခဲနေရှိပါတယ်ဟုတ်ကဲ့ကျွန်တော်အဓိကဆိုလို့ရင်တော့ဗျာကျွန်တော်တို့စစ်မေပြင်းမှာကျွန်တော်တို့စီးရင်ရှင်းခဲ့ကြတယ်ဘာအဖြစ်မှမပေါ်ပါဘူးဒါကြောင့်ကျွန်တော်ဇဘောပိုင်းကိုရအောင်ကျွန်တော်တို့ကြိုးစားလာတယ်ကျွန်တော်ဇ
ဒီရေစိလက်မှတ်မထိုးတဲ့အဖွဲ့တွေကမြင်နေတဲ့ဒီလိုတားဆီးထားတဲ့အချက်တွေပေါ့နော်တန်လျာဖြစ်เสียအချက်တွေကရောပြုလွယ်ပြောင်းလွယ်ဖြစ်နိုင်လားဖြစ်ပါတယ်ကျွန်တော်တို့အပြစ်ခံရဆဲသဘောတူစာချုပ်ချုပ်ပြီးတော့နိုင်ငံရေးမူပေါင်းရေးဆွဲတဲ့နေရာမှာမပါလာသေးတဲ့ကျွန်တော်တို့ဘွားတို့တိုင်းသားညီကိုတွေနောက်ထပ်ပါလာနိုင်အောင်ကျွန်တော်တို့ဒီဟာပြုပြင်ပြောင်းလဲမယ်ဆိုပြီးတော့ညှိနှိုင်းပြီးတော့စစ်ဆက်သွားနိုင်အောင်အကုန်လုံးပါလာနိုင်အောင်ကျွန်တော်တို့ကလမ်းဖွင့်ထားတယ်ဒါကြောင့်မို့ကျွန်တော်တို့အခုညှိနှိုင်းတဲ့အထက်မှာလည်းအခုမကြမ်းမှာပါပါတယ်အဲ့ကိစ္စတွေဒီကလက်မှတ်ထိုးထားသူရောမထိုးထားသူရောအဲ့ဒါမှာအခုစကားဆက်ပြောနေတာစကားဆက်ပြောနေအဲ့တော့ကျွန်တော်တို့ကအခုနဒေါ်ရွှေဘူးပြောသလိုပဲအခုကျွန်တော်တို့ပြည်တော်စုညီညာရေးညီလာခံဆိုတာလွတ်တော်ပြင်ပါပဲလွတ်တော်ပြင်ပါညောင်းကျွန်တော်တစ်ချက်ထောက်ပြခြင်းတာပြီးခဲ့တဲ့သမရဦးသိန်းစိန်ဆိုရလက်ထက်မှာသူတို့ကိုယ်တိုင်ကိုခံထားတာရှိတယ်2008ဖွဲ့စည်းပုံကအားနည်းချက်တွေအများကြီးရှိပါတယ်ကျွန်တော်အဲ့ဒါပြင်ရမယ်ဆိုပြီးတော့သူတို့ကိုယ်နဲ့ဝန်ခံထားခဲ့တယ်ကျွန်တော်တို့ပြင်နိုင်ပါတယ်ပြည်တော်စုညီညာရေးညီလာခံမှာကျွန်တော်ပြင်လို့ရတာပဲကျွန်တော်ဆိုလိုချင်တာကဗျာအနှစ်ပေါင်း60ကျော်ပြည်ပကဖြစ်ခဲ့တဲ့တန်းပြည်ကခင်ဗျာတနည်းတထိုင်နေနေတော့ပြည်ပကတွေကိုရှင်းလို့မရဘူးသို့တော့ကျွန်တော်တို့စစ်မြေပြင်ကနေပြီးတော့စပွဲဝိုင်းကိုရောက်လာတာတန်းပြည်အတွက်အများကြီးနာကျင်မှုနေပါတယ်ဒါကိုကျွန်တော်ဆိုလိုချင်ပါတယ်ဟုတ်ကဲ့ Facebook ကနေပြီးတော့မေးတဲ့မေးခွန်းတွေဖတ်ပြချင်ပါတယ်ဟိုကိုပေါ်တစ်ကိုတဲ့အပြစ်ခံရလိုက်ရုံနဲ့ငြင်းချင်ရနိုင်ပါသလားကိုပိုင်အုတ်ချုပ်ခွင့်နဲ့ကိုပိုင်ပြထန်းခွင့်ရောတူညီပါသလားတဲ့ဘယ်လိုများကွဲပြားလဲဆိုတော့အပြစ်ခံရဆဲယုံနဲ့တော့ခင်ဗျာငင်းငိုင်းရမှာမဟုတ်ဘူးတိုင်းသားတွေအခွင့်အရေးရမှာပေါ့တနတ်ပန်တဲ့ယုံပဲရှိသေးတယ်အရသားတွေနားလဲအောင်ပြောရမယ်ဆိုရင်တော့ကြည်ထိုးထားပြီးတော့မှကျွန်တော်စကားပြောတာဟုတ်ပါဘူးကြည်မထုတ်သေးဘူးကြည်မထုတ်ဘူးယုံကြည်မှုတည်ဆောက်နေရတာယုံကြည်မှုတည်ဆောက်ပြီးတော့မှဒီစပွဲမှာကျွန်တော်တို့တနတ်ပန်ပြောင်းမပေါက်အောင်ရှေ့ဆက်သွားနေအောင်ကျွန်တော်လုပ်တာကျွန်တော်ဆိုလို့တဲ့သဘောပါဗျာခင်ဗျာအခုရှိတဲ့ပို့ချုပ်တရားကျွန်တော်နဲ့မတိုက်ဘူးတဲ့လူတယောက်မှမရှိဘူးဒါမှမဟုတ်ကျွန်တော်တို့အခုကျွန်တော်တို့သဘောပိုင်းမှာပြတွေ့ကြတဲ့အခါကျတော့အခုတိုက်တာတစ်မျိုးဝိုင်းအခုတိုက်တာအဲ့လိုဖြစ်ကောင်းဖြစ်မယ်ဝိုင်းဦးရုံးပြည်ကြီးပါဦးဦးရုံးပြည်ကြီးပါဒီကမေကုံးကလေအပြည့်ရလိုက်ုံနဲ့ငင်းငင်းရမှာလားတဲ့အပြည့်ရရင်တော့ငင်းငင်းမရဘူးလေအခုကပြည့်ရတယ်ဆိုတာပထမအဆင့်ပဲရှိစေအဲ့တော့ခုနကဟာကိုကျွန်တော်နည်းနည်းပြောခြင်းတယ်ဒီ NCA လက်မှတ်ဟာလေဘုဘူးစောလွင်ပြောတဲ့ NCA လက်မှတ်ထိုးတာနဲ့မထိုးတာဥရောပညင်းညင်းလို့စောင့်လိုက်ကြာပြီအဲကျွန်တော်တို့ဒီသာဝရညင်းညင်းရေးရဖို့အတွက်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေကအဟံအတားဖြစ်နေတယ်နော်တိုင်းရင်းသားတွေဘက်ကကြည့်ရင်ပေါ့နော်အမှန်တကယ်ကတက်မတော်နဲ့ဒီနေ့တွတ်တော်ကိုလွှမ်းမိုးထားတဲ့ NLD ရသဘောတူရင်ပြင်ပေးလို့ရဟုတ်အနည်းချက်တော့ဘုဘူးစောလွင်ပြောကြတယ်ခုနဆိုတော့အဲ့ဒီကအချက်ကိုခုနပြောသလိုပေါ့ပြင်ခွင့်ကိုတောင်းမှ तू ကထပ်ပြီးတော့ခဲအောင်လှုပ်ထားတယ်ဆိုတဲ့အခါကျတော့ဝေးသွားပြီ။အခုတောင်ဆန်းစုကြည်ကတော့ DNCA စီကံချက်တွေကိုပြင်ပေးမယ်လို့ပြောပါတယ်။ဒါတော့ကောင်းတဲ့အချက်ပေါ့။မပြင်နိုင်ဘူးဆိုရင်တော့ကျွန်တော်ထင်ပါတယ်ဟိုတိတ်ပြီးတော့ဆက်လှုပ်မနေနဲ့အဲ့ဒါပစံကုန်တာပဲအချိန်ကုန်တာပဲကြည့်မယ်။အခုပူပေါင်းဆွေးနွေးနေတာကလည်းဒီသဘောပဲထင်ပါတယ်နော်။တချို့ဓာတ်ဆီးနေတဲ့စားကြောင်းလေးတွေကိုဖျက်ချဖို့နော်။ဟုတ်ကဲ့အဲ့ဒါလည်းဘုရားထုံးပြောတော့ဘုံဆောလင်ပြောသလိုလက်မှတ်မထိုးခြင်းအောင်ရေးထားတဲ့စားကြောင်းလေးတွေနော်။အဲ့လိုတော့အိပ်ပဲမဖြစ်ယုံကြည်နေအောင်ပေါ့နော်ကျွန်တော်ကတော့လက်မှတ်မထိုးကြအောင်ဆိုရဲစကလုံးမသုံးကြည့်ဘူးဟုတ်အဖွဲ့စည်းပုံအခြေခံဥပဒေကိုပြင်လို့မရအောင်ပတ်သက်ထားတဲ့ဇာတ်တွေကိုပြင်ကြည့်တယ်အဲ့ဒီလိုဖြစ်နေတယ်ဟုတ်တယ်ဟုတ်ကဲ့ဒီမှာရှိနေတဲ့တွေတွေကလေမတူတဲ့စဉ်းစားချက်တွေဖိတ်ခေါ်ပါတယ်နောက်အရေးကြီးဆွေးနွေးတင်တာတွေမကြံခဲ့စီတင်တာတွေရှိမှာဆိုရင်ကျွန်တော်နေငယ်ဟာဆွေးနွေးခဲ့တဲ့အတိုင်းပဲနှစ်ပေါင်း60ကျော်ပြည်တွင်းစစ်တွေဖြစ်ခဲ့တယ်အဓိကတော့ယင်1948ခုနှစ်မှာလွတ်လပ်ရပြီးတော့မှပင်လုံစာချုပ်အရဖက်ဒရယ်မူနဲ့အုပ်ချုပ်ရမယ်ဆိုတာပင်လုံစာချုပ်မှာပါပြီးသားပါသို့တော်လည်းပဲဖက်ဒရယ်ဆိုတဲ့ဥစ္စာကိုခွဲထွက်တယ်ဆိုတဲ့ပုံစံမျိုးနဲ့အတိတ်ပဲဖွင့်တဲ့အခါမှာပြည်တွင်းစစ်တွေဖြစ်လာပြီးတော့မှ
นี่ป้องมาตัวปิดดูเลยขันซ้านี่อ่ะบาร์เลยโอเคดูดีกว่าเลยคิดอะไรเนาะที่คุณน่ะเสียซื้อในตัวเราเลยฟารีดคุณชิมได้เนี่ยนะเฟเดรเน่โอ้ควอเตอร์สุรเกษารีเนี่ยกูยังน้องตะกะเปียวนี่เดี๋ยวมาหกต่อบุลุฟารีดูน่าเลยละวิกฤตสุยาเลทมาเฟเดรสุเรหาวและขันตุ้งเสียละเนี่ยตัวเล็บเฟเดรปิดดูที่สามจะตัวกูเล็กขันละเนี่ยตามรู้อะไรดาวเล็กขันมาเลย ทำเนี่ยจันนรุ่ยเล็ดด้วยเช่นเนี่ยปีกเรศสุยาเล็ดมาปีนั้นสุยงี้ยังยิ่งละกันมาในงานเย่กันน้ำมาจันนรุ่ยเนี่ยขาจารอแต่ในอาซูรียาเล็ดเฟเดรอเมียจันนรุ่ยมูเรียจันนรุ่ยเต็นเนี่ยในงานอาซูรียาเล็ดเฟเดรสุยาเมียจันนรุ่ยมูเรียจันนรุ่ยเต็นเนี่ยตามรู้อะไรจันนรุ่ยน่าเล็ดเฟเดรอจันนรุ่ยเต็นยาเลยจันนรุ่ยเอาน่าเดี๋ยวช่วยอะไรกันจันนรุ่ยอเมียให้กวยเลยบ้านทำเนี่ยจันนรุ่ยปกุยยาจันนรุ่ยจันนรุ่ย
ဟိုဘောလေမူဘောเนาะအတိတ်တရားအဲ့ဒီလက်ခံနိုင်တိုးတက်မှုတစ်ခုလို့ကျွန်တော်မြင်တယ်ဖက်ဒရယ်ဆိုတာကျွန်တော်တို့တိုင်းပြည်မှာဘယ်လိုမူနဲ့ဆက်သွားတဲ့တယ်လဲဆိုတာကိုကျွန်တော်ဆက်လက်ညှိနှိုင်းလို့ရှိရင်ဒီကွဲလက်အမြင်ကိုကျွန်တော်တို့ရရှိမှာညှိနှိုင်းလို့ရှိရင်ဒီဟာတခုတည်းရမယ်လို့ကျွန်တော်ကတော့ယုံကြည်ပါတယ်ဟုတ်ကဲ့အခုဆိုရင်ဖက်ဒရယ်เนาะဟိုဟာဘုံဆောင်လေးရော
ตัวเองตาดิลูลูดิပြောတယ်ဖက်ဒရယ်ကြာကလုံးဝကိုကိုယ်လွယ်ပါတယ်ဒါပေမဲ့အဲ့ဒါဒါစီတခုဖြစ်ပါတယ်ဘာကြောင့်လဲဆိုတော့တမ်ရိုပြောတယ်ဖက်ဒရယ်ကသူတို့အတိအကျပြောပါတယ်2000ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေကဖက်ဒရယ်ပဲလीပေးထားပြီးသားပဲလို့ပြောတယ်ဆိုတော့ဟုတ်သူဦးမန်းငိမ့်မောင်ပြောတာကျွန်တော်ဘာကြောင့်မူကြီးမရောက်နေတာပြောတာကျွန်တော်ပြောတာအပြည်သူလူတို့လူလာတဲ့ဖက်ဒရ
ကျွန်တော်နဲ့ထောင်းရှိပြည်ရေးလို့အန်အယ်ဒီကိုအပြတ်အနိုင်ရအောင်မဲပေးလိုက်တဲ့ကိစ္စကြီးပေါ်လာတာပဲဖြစ်တယ်။ဟုတ်ကဲ့။ဒါစီကျွန်တော်ပြောတယ်လေ။ကျွန်တော်အမြတ်တူးနိုင်မှာမဟုတ်ဒါရံဘက်တွေပဲလေ။ဟုတ်ကဲ့။ရံဘက်ပင်နဲ့ကျွန်တော ဇပွဲဝိုင်းမှာရောက်လာပြီ။မင်းချင်းဆိုင်လို့ရပြီ။ကျွန်တော်တစ်ခုပဲပြောမယ်။တိုင်းပြည်ကိုထောက်ထားတဲ့အမြင်ပြည်သူကိုထောက်ထားတဲ့
နောက်တစ်ယောက်မေးတာလေးမေးကြည့်ချင်ပါတယ်ဗျဒီသူများဖြည့်ခြင်းမလဲဗောနော်လှမြင်လို့ရေးထားတယ်စစ်မှန်တဲ့ငင်းငင်းဆွေးနွေးပွဲမှာပါဝင်ဆွေးနွေးမဲ့သူတွေအားလုံးပါတဲ့ငါအတွက်ငါလူမျိုးအတွက်ဆိုတဲ့ငါဇွဲတွေတကယ်ထားခဲ့နိုင်မလားဆိုတော့တော်တော်ထားခဲ့နိုင်မထားခဲ့နိုင်တော့ကာယကံရှင်တွေမှာပဲမူတည်တယ်ဒါပေမဲ့တကယ်တမ်းဆိုလို့ရှိရင်ဒီဖြစ်စဉ်တွေမှာဗောနော်အဲ့လိုအစွဲတ
သူများအတွက်လို့လို့ရှင်ခုအတွက်လည်းပါတာပဲကျွန်တော်ဒီကနေ့ဖွဲ့စည်းပုံမှာရက်တယ်ဆိုတာဖွဲ့စည်းပုံမှာတိအကျဖော်ပြထားပါတာအာနာပြည်သူမှာပဲရှိတယ်အဲ့တော့ပြည်သူရဲ့သဘောကိုကို့အစွဲကိုချွတ်ပြီးမှအဲဒီပြည်သူလူထုကအများဆုံးပဲလေသူ့သဘောကိုစောင့်မယ်ဆိုလို့ရှင်တော့ကျမတို့ကဒါငင်းချမ်းရေးဘက်ကိုဥတည်သွားမှာပဲဒါမဲ့ငင်းချမ်းရေးဆိုတာအကုန်လုံးပြည့်စုံကုန်လုံးအောင်တော့ကျမတို့ရမှာမဟုတ်ဘူးဒါမဲ့ချက်ချင်းတော့အကုန်မရဘူးဒါမဲ့ကျမတို့အရန်ဆိုးရွားတဲ့အခြေအနေကနေတဆင့်ချင်းတဆင့်ချင်းကျမတို့တိုင်းပြည်ကောင်းသွားဖို့ဒါတော့ခုနလိုပေါ့နော်အစွဲတွေချွတ်ပြီးမသွားရင်တော့ကျမတို့ကဒီနုံတက်မှာပဲဘယ်တော့မှကျမတို့ကထွက်နိုင်မှာမဟုတ်ပါဘူးဒါကကျမတို့ကအားလုံးကယုံကြည်မှုအပြည့်နဲ့ကျမတို့ကလက်တွဲပြီးတော့ကျမတို့ကမချစ်လဲကျမတို့လက်တွဲရမှာပဲမချစ်လဲလက်တွဲမှာကျမတို့ယုံရမှာဖြစ်ပါအဲ့ဒါတော့ကျမတို့အစိုးရရောတပ်မတော်ရောတိုင်းရင်းသားလက်နက်ကန်ရောကျမတို့ပြည်သူရောအားလုံးလက်တွဲမှာရမှာတိုင်းပြည်ကောင်းကိုလည်းကောင်းမယ်လေကိုယ့်လူမျိုးလည်းကောင်းမယ်လေတိုင်းပြည်မကောင်းဘူးကိုယ်လည်းမကောင်းဘူးကိုယ့်လူမျိုးလည်းမကောင်းဘူးကိုယ့်ပြည်နယ်လည်းမကောင်းဘူးဟုတ်ကဲ့ကိုယ့်ရောက်ဒီကနေ့ရက်ကွက်လည်းမကောင်းပါဘူးအဓိကဆွေးနွေးတဲ့၄ရောက်တာမကနောက်ထပ်ပြင်ဆင်မှမြောက်ဆွေးနွေးပေးမယ်သူတယောက်ပါရီဆွေးနွေးမယ်နောက်ထောင်တယောက်ခင်ဗျကျွန်တော်တို့တွေ့ကြုံရဆိုရင်ငင်းငင်းလုပ်ငန်းစဉ်ပေါ့နော်ကျွန်တော်နိုင်ငံရဲ့ငင်းငင်းလုပ်ငန်းစဉ်ဟာ joint venture ပေါ့နှစ်ဖက်လုံးကပါဝင်ဆောင်ရွက်ရမယ်ဆိုတဲ့အဲသဘောဖြစ်ပါတယ်။နောက်ငင်းငင်းလိုချင်တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံမှာငင်းငင်းရဲ့သဘောတဘာဝအရအပေးယူလုပ်တတ်ဖို့လည်းလိုပါတယ်။ရှေ့လာမယ့်အနာဂတ်ဟာအားလုံးအတူတူကပိုင်ဆိုင်မယ်ဆိုတဲ့ shared future ပေါ့နော်ဒါလေးလည်းကျွန်တော်တို့နားလည်ဖို့လိုပါတယ်။နောက်တစ်ခုကကျွန်တော်ငင်းငင်းလုပ်မယ်ဆိုလို့ရှိရင်လည်းငင်းငင်းရရဖို့ကိုအားလုံးကခိုင်ခိုင်မာမာနဲ့ဒီတန်တိတ်ထန်က
ချထားတတ်ဖို့လဲလိုပါတယ်နောက်တစ်ခုငင်းငင်းရေးဟာငင်းငင်းရေးတစ်ခုလည်းကြည့်လို့မရဘူးကျွန်တော်တို့ဒီမိုကရေစီရေးနောက်လူညိုရေးဆိုင်ရာပြန်လဲပေါင်းစည်းရေးဒါဒီနဲ့လဲဆက်ဆက်နေတယ်ဆိုတာမျိုးလဲကျွန်တော်တို့နားလည်ဖို့လိုပါတယ်ကျွန်တော်တို့ညီငယ်ရဲ့ငင်းငင်းရေးဟာကျွန်တော်တို့တွေ့ကြုံရမလွယ်ပါဘူးဘယ်သူပဲဖြစ်ဖြစ်အခက်အခဲတွေအများကြီးနဲ့ရင်ဆိုင်ရပါလိမ့်မယ်ဆစ်
ရှိနေတဲ့ပြိပခအနေထားကအားလုံးရင်ဆိုင်ရမယ်အနေထားပဲဖြစ်ပါတယ်ဥပမာဆိုရင်ကျွန်တော်တို့လက်နက်ကင်တိုင်းသားအင်အားစုတွေများတယ်နောက်ပြီးတော့ဒီအဖွဲ့အစည်းတွေမှာလည်းတဖွဲ့နဲ့တဖွဲ့အဆင့်တန်းချင်းကမတူဘူးတချို့ကလက်မှတ်ထိုးထားတယ်တချို့ကလက်မှတ်မထိုးထားဘူးတချို့ကအဖွဲ့ငယ်တယ်တချို့ကအဖွဲ့ကြီးတယ်အဲဘာကွာမလဲဆိုတော့ကွာတဲ့ဟာတစ်ခုခုတော့ရှိနိုင်ပါတယ်ဥပမာဆိုလို့ရှ
တရားဝင်မှုကိုဟိုမေးခွန်းထုတ်ခဲ့ကြတာရှိပါတယ်။အခုတော့ဒေါန်ဆန်းစုကြည်လက်ထက်မှာတော့ဒီတရားဝင်မှုကိုတော့မေးခွန်းထုတ်เสียမလိုတော့တဲ့အနေအထားမျိုးရှိပါတယ်။ဒီကိစ္စတစ်ခုဟာတော့ပြီးခဲ့တဲ့အစိုးရနဲ့အခုအစိုးရနဲ့ပွာခြားတဲ့အရေးကြီးတဲ့အချက်တစ်ခုပဲလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။အခုကျွန်တော်ဒီဗီဒီယိုစီစဉ်ကဟိုပြန်လည်စတင်တာဖြစ်ပါတယ်။ဒီကနေ့ဆွေးနွေးတာကတကယ်စစ်မှန်တဲ့ငြိမ်းချမ်းရေးစီဘယ်လိုရောက်မလဲ။ဆရာကုနာတို့ကကိုအောင်နိုင်ဦးဆိုရင်လည်းပြီးခဲ့တဲ့လင်းကနေ့ငြိမ်းချမ်းရေးဖြစ်စင်မှာပါနော်။ဒေါန်ဆန်းစုကြည်ကောင်းဆောင်တဲ့ဆိုရကပြည်သူလူထုကယုံကြည်တယ်ရွေးချယ်တင်မြှောက်လိုက်တဲ့အဆိုရကတော့ပို့ပြီးတော့ယုံကြည်မှုရဟိုတပန်းတာတယ်ဆိုတာဟိုဆရာကြီးကိုလက်ခံလားလက်ခံပါတယ်။ဟုတ်ကဲ့အဲ့အဲ့ယုံကြည်မှုပို့ပြီးတော့အားတာလာကဒီဘက်မှာဒီငြိမ်းချမ်းရေးဆွေးနွေးမှာပို့ပြီးတော့ဟိုအပြုသဘောတည်ရောက်မှုတွေပို့များလာနိုင်တာများတော့အများကြီးများတော့တိုးတော့ပရင်လုံကြီးလာကတလအတွင်းလုံးမယ်ဆိုပြီးတော့ကြားလိုက်သလားလို့မဟုတ်ဒေါ်ဆောစုကြည်ပြောတာကတလနလအတွင်းပရင်လုံကြီးလာကလုံးချင်တယ်အဲ့ဒါအခုလောလောဆယ်နည်းနည်းတက်တော့ရိုက်တယ်လို့ဖြစ်မနေဘူးလားဖြစ်ပါတယ်ခင်ဗျကျွန်တော်အဲ့ဒီတော့ကဆွေးနွေးစရာတွေကများနေပြီးတော့ဟိုဟာမီဒီယာတွေကမေးပါတယ်တလနလအတွင်းတော့မဖြစ်နိုင်ဘူးပရင်လုံကြီးလာကဆိုတာတိုင်းပြည်ရဲ့အနာကတိုင်းပြည်ကိုကန့်ကြမှာကိုချမှတ်တဲ့တကယ့်နိုင်ငံရေးပွဲကြီးတစ်ပွဲဖြစ်တယ်လူစုံတက်စုံမပါနိုင်တော့ဒါပြည့်စုံမှာမဟုတ်ဘူးဆိုတော့ဒါကြောင့်မလို့ဒီဟာကတော့ဖြစ်နိုင်ဖို့အမှန်ခဲနေတယ်ဆိုတော့ကျွန်တော်ပြောခဲ့ပါတယ်ဟုတ်ကဲ့ဒေါ်စောစုကြည်ပြောတာတလနှစ်လပြောတယ်အခုနှစ်လလွန်သွားပါပြီတလနှစ်လအခုနှစ်လသုံးလဖြစ်သွားပါပြီနောက်ပြီးတော့လေးရက်ကနေ၅ရက်ချက်ရတဲ့ဒီနေ့တော့ကျွန်တော်ကြားတယ်နော်ဟုတ်ကဲ့ပင်လုံကြီးလာကကိုက်နေတဲ့ကာလလေပြောတော့မိပါမလားဆွေးနွေးကြရင်မတေးလေတယ်လည်းအများကြီးပဲမိပါပါဟိုကျွန်တော်ကြားတာကဩဂလနောက်ဆုံးပတ်လောက်မှာပင်လုံကြီးလာကစမယ်လို့ပြောတော့အဲ့ဒီအတွက်လည်းတို့မိုင်းဂျိုင်းရန်တို့ဘာလို့မှာသွားပြီးတော့ကြုံညှိတာပေါ့ညှိတော့ဒေါန်ဆန်းစုကြည်အနေနဲ့ကလည်းဒီဘက်ကအဲဘာတွေပြင်ဆင်ထားပေးတယ်လို့ခုန NCA ခုနအကန့်အသတ်ဖြစ်နေတဲ့ဟာမျိုးတွေပေါ့အဲ့ဒါတွေကိုသူကရှော့ပေးလိုက်မယ်နော်ဒီအစည်းအဝေးမှာတိတ်ပြီးတော့ဟိုထိထိရောက်မဖြစ်မှာဆိုလို့တချို့အဖွဲ့တွေကိုသူကအပြင်ထုတ်လိုက်တာပေါ့ဥမာဟိုလွှတ်တော်ကိုယ်စားလှယ်မရှိတဲ့နိုင်ငံရေးပါတီတွေနဲ့ CS တွေကိုဖိုရမ်ဖြစ်နေဟိုထလိုက်တာမျိုးတွေပေါ့နော်အဲ့ဒါတွေကကျွန်တော်ထင်တယ်ဆွေးနွေးပွဲမှာပို့ပြီးတော့ရလကောင်းနေမြန်မြန်ဆန်ဆန်ရဖို့အတွက်အထောက်အကူဖြစ်လိမ့်မယ်လို့ထင်တယ်ဟုတ်ကဲ့တော့တွဲဘူးရောဒီကြီးအချိန်ကတ်ပြီးတော့လေတက်တော့ရိုက်ဆွေးနွေးတဲ့အချက်တွေများနေတယ်လို့ခံစားပါဘူးကျွန်မတော့ပုံပြန်လေးပို့ကြိုက်လေးပါဟုတ်ကဲ့ဒါကဆော့ဆော့လုပ်တယ်ဆိုတော့ကျွန်တော်ငင်းချမ်းရေးအတွက်ဆော့ဆော့ခြေလန်းလန်းတာပါမြန်မြန်ငင်းချမ်းရေးရချင်တဲ့လူတွေဝိုင်းဆွေးနွေးမြန်မြန်ရသွားမှာပါဒါဒီတစ်ချိန်ကကျွန်တော်တို့ကခြေလန်းပထမခြေလန်းကိုစားလိုက်တာပြီးရင်ခုနဦးရထွန်းပြောတယ်ဒီဘက်မှာတော့ကျွန်တော်တို့ကလုံခြုံရေးနဲ့နိုင်ငံရေးဆွေးနွေးမယ်တစ်ဖက်မှာကျွန်တော်တို့ကအမျိုးသားအဆင့်အနေနဲ့အဲ CSO အဲဖိုရမ်တွေရှိမယ်အခုတော့အရင်ကတော့ဒီနိုင်ငံရေးပေါ့လွတ်တော်တဲ့မရောက်တဲ့အနိုင်မရတဲ့ပါတီတွေကို CSO နဲ့သွားလို့ပြောဒါပေမဲ့အခုတော့ပြန်ပြင်ထားပါတယ်အဲ့ဒါတော့သူတို့စီကကိုယ်စားလှယ်တွေနဲ့ပေါ့နော်ဒီဘက်မှာအဲဆွေးနွေးခွင့်ပေးမှာဘာလို့ဆို CSO နဲ့ဒီနိုင်ငံရေးပါတီတွေအနေထားချင်းမတူတဲ့အတွက်အဲ့လိုပြန်ပြင်ထားရှိတယ်ဟုတ်ကဲ့တိုးစုံတွေတော်တော်များတာပေါ့နော်ဒီပြဿနာကပြီးတော့ဒီနိုင်ငံရေးပါတီပေါင်းစုံရောနိုင်ငံရေးပါတီမရှိတဲ့ဟိုလက်နက်ကိုင်တိုင်းသားအဖွဲ့တွေရောနော်ပြီးတော့တိုင်းလက်နက်ကိုင်မရှိတဲ့ပါတီတွေရောပြီးတော့ဟိုရပ်ပွဲစည်းတွေရောနော်ပြီးတော့လွတ်တော်ပြင်ပါရောပြီးတော့ဆွေးနွေးစရာတွေကဆရာမကုနာပြောတယ်နိုင်ငံလုံခြုံရေးနိုင်ငံရေးတွေတာမကလူတို့ဘဝရင်ဆိုင်နေရတဲ့စီးပွားရေးလူမှုရေးပြဿနာတွေရောစီးပွားရေးလူမှုရေးပြဿနာတွေပြီးတော့မြေသိမ်းရာသိမ်းကိစ္စတွေရောစဉ်းစားစရာဘောင်းကလည်းများစွာတော့သေုပ်ဆောင်ဘောင်းကလည်းများစွာနော်စကားပြောတယ်ခေါင်းစဉ်ခွဲလိုက်တာပေါ့တို့တော်ဆရာဘုံမှုဆောင်လည်းတက်ကအာမခါကျမပေးရင်စိတ်တိုးမရနိုင်ရည်မရှိဘူးလားဒီပင်လုံမှာပင်လုံ27ရာစုပင်လုံလို့ပြောလိုက်တာနဲ့တစ်ပြိုင်တည်း58ခုနှစ်ကပင်လုံစိတ်တပင်လုံမူနဲ့ပင်လုံဂတိကိုယ်တည်းကိုဆက်ခံပြီးတော့
ဆောင်ရွက်ဖို့ကအရေးကြီးတဲ့ကိစ္စဖြစ်ပါတယ်။အဲ့လိုလုပ်မယ်ဆိုလို့ရှိရင်တော့လက်ရှိတက်မတော်ရဲ့သဘောထားတွေအရာဆိုရင်အခက်အခဲအဟန့်ဓာတ်တွေအများကြီးဖြစ်နိုင်တယ်။ဟုတ်ကဲ့။ဒါကြောင့်ကျွန်တော်တို့ဟာဩဂုတ်လကုန်တွင်လုပ်မယ်ဆိုတာထက်ပင်လုံးစိတ်ဓာတ်ပင်လုံးမူပင်လုံးဂရိကုဝတ်တွေကိုအကောင့်ထဲပေါ်နိုင်တဲ့ခိုင်မာတဲ့အခြေခံလေးတစ်ခုရအောင်တော့အချိန်ယူပြီးအရင်ပြင်ဆင်စေချင်တာဖြစ်တယ်။ဒါမှငင်းချမ်းရေးခရီးရာရှိကိုသွားနိုင်ပါဆက်ဟုတ်ကဲ့အချိန်ယူရမယ်ဟုတ်ကဲ့စောစားဟိုကော်နင်းဆွနစ်တဲ့မှာလည်းပါတယ်နော်ဒီဟိုတက်ကမြင်တဲ့စစ်တက်ကတက်မတော်ကမြင်တဲ့ပုံစံတဲ့မှာကိုပဲဒီလက်နက်ကင်ဖွဲ့စည်းတွေမှာအစင်တန်းမျိုးစုံခွဲပြီးတော့မြင်တာမျိုးတွေရှိနေသလားကျွန်တော်အဲ့ဒါမဆွနေလို့ကျွန်တော်အခြေခံကြက်ကြက်တဲ့ဟာကျွန်တော်ဆွနေပြမယ်အခုပင်လုံးကြီးလာကမှာအခုကျွန်တော်တို့အပြည့်ရထိုးထားတဲ့တိုင်းသားရှစ်ဖွဲ့ရှိတယ်မထိုးသေးတဲ့တိုင်းသားအဖွဲ့တွေလည်းတက်ရောက်လို့ရတယ်ဒါပေမဲ့အစိုးရချထားတဲ့မူကတက်ရောက်လို့ရတယ်ဆွေးနွေးလို့ရတယ်ဆုံးဖြတ်ချက်မရဘူးเนาะနောက်တစ်ခါ AA တို့ TNL လို့တို့အစချင်းအဲ့ဒီဖွဲ့တွေဆိုလို့ရှိရင်တမတော်က precondition နဲ့ချထားတယ်အဲ့ဒီအခက်ခဲတွေရှိတယ်အဲ့တော့ဒီငင်းငယ်ညီလာခံပြည်တော်စုဒီညီလာခံတက်ပြီးတော့မှခင်ဗျားဘာမှဆုံးဖြတ်ချက်မချနိုင်လို့ရှိရင်မဲပေးခွင့်မရဘူးမဲပေးခွင့်မရရှင်ဆုံးဖြတ်ချက်မရလို့ရှင်မပြည့်စုံဘူးလေအဲ့တော့အဲ့ဒါကိုဒီကြံတဲ့လက်မမထိုးသေးတဲ့တိုင်းသားတွေဟာတယောက်ခွင့်ရရမယ်ဆုံးဖြတ်ခွင့်ရရမယ်ဆွေးနွေးခွင့်ရဒါမှအနှစ်သာရပြည့်ဝတဲ့ညီလာခံရင်းတစ်ခုဖြစ်မယ်ပင်လုံးညီလာခံဖြစ်မယ်အဲ့တွေ့ပင်လုံးခုပင်လုံးကအမခံချက်ပြည့်မရသေးဘူးနော်မရသေးဘူးလို့ကြာအဲ့ဒီကျွန်တော်ပြောတဲ့အဲ့ဒီအခက်အခဲတွေမပြေရှင်းနိုင်တော့အမှတ်ခံချက်မရှိဘူးအဲ့ဒါအဓိကဘာမှတောင်းရှိလဲအစိုးရမှတောင်းရှိပါတယ်တက်မလို့မဟုတ်တက်မလို့မှလည်းတောင်းရှိတာပေါ့ဟုတ်အခုဒီမှာဆင်းရဲခြင်းတဲ့သူတွေဟုတ်ကဲ့တကယ်ဆောင်လူလေးဟုတ်ကဲ့ဟုတ်ကဲ့အခုဘောနော်ဟိုတလောကကြားလိုက်ပါတယ်တိုင်းသားလက်နက်ကိုင်အဖွဲတစ်ခွဲခေါင်းဆောင်ကျွန်တော်တို့မှဘာမှပေးစရာမရှိဘူးအဲ့စကားမှားပါတယ်ပေးစရာရှိပါတယ်အဲ့ဒါယုံကြည်မှုနဲ့ဂရုသစ္စာတည်မှုပါနောက်တစ်ခုကစာချုပ်တီထဲမှာဘလို့ပဲပေါ့နော်စာသားတွေရေးထားပါစေတကယ်စည်ရင်းစည်ရနာအတိုင်းမြင့်ငင်းငင်းအတွက်ကိုတကယ်ယုံကြည်နဲ့အပြန်အလှန်လေးစားမှုနဲ့ဆောင်ရွက်မှသာတကယ်ငင်းငင်းရမှာဖြစ်ပါတယ်နောက်အခုလိုအနေနဲ့ချက်ဖွဲ့စည်းပုံအခြေခံဥပဒေကိစ္စကိုတော်တော်ဆွေးနွေးပါတယ်ဒီမှာယနေ့ NLD ဥဆောင်ဆိုရကိုသီပင်လင်း2008ဖွဲ့စည်းပုံအခြေခံဥပဒေဘောင်တွင်းက2015ရွေးကောက်ပွဲနဲ့2012ကြားပြည့်ရွေးကောက်ပွဲကိုရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်အောင်နိုင်ခဲ့တယ်ဆိုတာလည်းမမေ့သင့်ပါဘူးစစ်တပ်လို့ခေါ်တဲ့တမတော်ဟာဆိုရင် exit strategy ကိုကျင့်သုံးနေတယ်လို့ကျွန်တော်ကယူဆပါတယ်သူကနှစ်ပေါင်းများစွာတိုင်းပြည်အုပ်ချုပ်ရေးမှာဝင်လာတဲ့ကြောင့်သူ့ရဲ့အထွက်ကိုဘလို့လှပအောင်ထွက်ရမလဲဆိုတော့စဉ်းစားတဲ့ကြောင့်လူကြီးမင်းတို့ရဲ့ပြောဆိုမှုတွေကတက်မတော်ကအတိုင်းတာတစ်ခုရောက်တဲ့အခါမှာသူကကာကွယ်ရေးဘက်ကိုပဲဆောင်ရွက်มาဖြစ်တယ်။ဘာကြောင့်လဲဆိုတော့ရှေးရခင်အတိတ်သမိုင်းတွေမှာပါတီနိုင်ငံရေးလုပ်တဲ့သူတွေပါတီတွေကအချင်းချင်းကွဲကွဲပြားပြားဖြစ်တဲ့အတွက်ကြောင့်မလို့တက်မတော်ကအခုချိန်မှာ25ရာခိုင်နှုန်းယူထားရတာဖြစ်ပါတယ်။တစ်ချိန်ညရင်ဒီ25ရာခိုင်နှုန်းကတဖြည်းဖြည်းလျှော့ချသွားမယ်လို့ယုံကြည်ပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။သူသူဆွေးနွေးတော့တဲ့အချိန်မှာတိုင်းသားတွေကဘာမှပေးစရာမရှိတော့ဘူးဆိုတော့ဟာလေဘယ်သူများအဲ့ဒါကိုဆွေးနွေးကြရရှိတယ်ဟုတ်ကျွန်တော်တို့ကတော့အဲ့ဒါလေးပြောမယ်ဆိုရင်တော့မပြီးနိုင်ပါဘူးဗျာကျွန်တော်တို့လိုနဲ့လိုရင်းပြောပါမယ်ဟိုတိုင်းသားတွေဘက်ကပေးစရာမရှိဘူးဆိုတာကဘာထပ်ပြရအောင်မလဲအသက်တွေအိုးအိမ်တွေစီးစိမ်တွေလူအခွင့်ရေးတွေအကုန်လုံးကျွန်တော်ပေးထားပြီးသားတယံဇာတာဒါပေမဲ့တိုင်းသားတွေဘက်ကတောင်းစရာကတော့အများကြီးရှိဒီမိုကရေစီပေးပါဖက်ဒရယ်ပေးပါလေတွေပြန်ပေးပါ။အိုးအိမ်တွေပြန်ပေးပါ။နေရရင်းကိုပြောင်းခြင်းနဲ့စရတောင်းကြရတယ်အများကြီးရှိတာဖြစ်ပါတယ်။ဟုတ်နော်မတ်ရဟုတ်ဒီယုံကြည်မှုတိဆောက်ရေးကိုကျွန်တော်တို့ကဇပွဲပေါ်မှာတင်ပဲယုံကြည်မှုတိဆောက်လို့ရမလား။ပြင်ပမှာလက်တွေ့ယုံကြည်မှုတိဆောက်ထားတာတွေဘယ်လောက်ရှိပြီလဲ။တကယ်ဥပဒေဘောင်တွင်းကနေပြီးတော့ဟုတ်လားရွေးကောက်တင်မြောက်လို့တက်လာတဲ့အစိုးရကိုယ်တိုင်ကတိုင်းသားတွေနဲ့လက်တွေ့ယုံကြည်မှုတိဆောက်တာတွေဘလောက်များရှိပြီလဲအဲ့ဒါတော့ကြောင့်သပွဲပေါ်တွင်ယုံကြည်မှုတိဆောက်နေလို့မပြီးဘူးလက်တွေ့ပါတဲ့ခြေလှမ်းလေးတွေလမ်းပြီးတော့ယုံကြည်မှုတိဆောက်ပြလဲစမ်းပါအဲ့လိုပြီးရင်ကျွန်တော်တို့တဖြည်းဖြည်းနဲ့ယုံကြည်မှုရလာပါလိမ့်မယ်ဟုတ်ကဲ့ရင်းငယ်ရေးစီကိုသွားတဲ့နေရာမှာတနိုင်ငံလုံးကထောက်ပြနေတဲ့2008ဖွဲ့စည်းပုံကိစ္စဖြစ်ပါတယ်။ကျွန်တော်အမြင်က2008ဖွဲ့စည်းပုံဒီကြားအမိကိုဆွဲထားတဲ့ဥပမာနဲ့သဏ္ဍန်တူတယ်လို့ကျွန်တော်ပြောချင်ပါတယ်။ဒါကြောင့်မို့လို့မှားနေတဲ့ပုံစံကိုမှန်အောင်ပြင်ဆင်ပြီးမှသာအဖြစ်မှန်ကိုတွက်ချက်လို့ရမှာဖြစ်သည့်အတွက်ဒီမှားနေတဲ့ပုံစံကိုအရင်ဆုံးမှန်အောင်ပြင်ကြပါလို့ပြောချင်ရင်ကျွန်တော်ညီကုန်းချုပ်လည်းအားလုံးကျေးဇူးတင်ပါတယ်။ငင်းချမ်းရေးတကယ်ဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်အဓိကအခြေခံကဟာဟလာ
in hau tomo biu be tiamnya dale, hala ni ne, pisi ne, bosan biu pipu luar le, arabe baru ye lu jiwa ramu, alu mo no, ceno luar di aku ni nyai ma, kuna ceno pujin ha, aku sitta ne ni nyai apa ni be, turu be usang bi, turu be pinai ne, turu noga ni ceno lu ceno ni nyai itu mari, ni nyai apa si dia, laya me suraro, tiamnya dale mesti u. เดี๋ยวนี้ด้วยเส้นทางบุหรี่โอเคโอเคโอเคที่สุดแล้วคุณตู่ท็อปจ้าตัวละก็เดี๋ยวนี้การดูเช่นเช่นสกับพี่น้องเนี่ยส่งเช่นเนี่ยจ้าเลยบ่เนาะแต่เมื่อคุณน่ะเสียมาตัวเดียวบุเช่นจ้าละก็ที่เล่นกันเองอาจจะเรียกว่าตัวเปลี่ยนป้าสู้เพื่อเรียกอาลงตัวเส้นทางเนี่ยเป็นเรื่องนี้ละกันฮะที่รู้เส้นทางเลยบ่เนาะเอาแต่แกเนี่ยสู้เพื่อเรียกอาลงอ่ะเสียคุณน่ะมันยังมุ่งเจาะตัวมิวลาลุยอะไรน่าทำลุยอะไรส่งเจ้าคุณม
lama thu tha de lu de ga su nui khwin shi de song phyat khwin shi de ma thu de de lu de ro a yin ta khaw bo no jama ru a yin so ya ta khaw yin chan yi ni la kan ta khaw lou ba ba de de ai rong ga ro ko ye mu ta bo tha de ro ma sa lan naw tin khwin shi ba au di ta kha ro tu ra phie sho mu nay nay lou ba de di ta pak ga le ta bo du ba de ko ye mu ta bo tha de ku tin pya khwin shi de da mae song phyat che ne su nui khwin no ma shi bu so de mu le de shi ba de da ba mae di ni la kan ma ma tae yauk ဘဲနဲ့ပေါ့နော်ဟိုဘက် CS ဆိုဖိုရာမှာတော့၎င်းမိမိရဲ့လူမျိုးစုအလိုက်ဒေတာအလိုက်ဆွေးနွေးမှုမှာတော့၎င်းအားလုံးပါဝင်နိုင်တဲ့အဲဂန္ဓာရက်တက်တယ်လို့ဆိုရင်တက်တဲ့ခိုင်ခွဲခြင်းချားတဲ့မှာကိုပဲဟိုခွဲခွဲချခွဲချလို့ဖြစ်နေပါပေါ့နော်အဆင့်နှစ်ဆင့်ခွဲချဆက်ဆံတဲ့လူမျိုး double standard တွေဖြစ်နေဖြစ်နေတာဟုတ်ကဲ့အဲ့ဒါကြောင့်သူအားလုံးပါဝင်နိုင်ဖို့မခွဲချဘဲနဲ့အားလုံးပါဝင်နိုင်ဖို့အဖြေချနေတာအမားတော့ရည်ရွယ်ချက်ကညဉ့်ညံရေးရဖို့အတွက်ဆွေးနွေးတာညဉ့်ညံဖို့ညဉ့်ညံနေဆိုတာကဖွဲ့စည်းပုံအခြေခံဥပဒေပြင်ရေးလို့ကောင်းနေတတ်တာမဟုတ်ဘူးငញ្ញမ်းဖို့ငញ្ញမ်းဖို့ဆိုတဲ့အခါကျတော့ဒီငញ្ញမ်းလက်နက်ကင်တဲ့အဖွဲ့အစည်းချင်းပဲအဓိကကတော့ဆိုင်တာတကယ်တကယ်ဒီမိုကရေစီရှိတဲ့နိုင်ငံတွေမှာဆိုရင်တော့เนาะဒီမိုကရေစီအပြည့်အဝရှိတဲ့နိုင်ငံတွေမှာတက်လာတဲ့အစိုးရပေါ့အဲ့ဒီအစိုးရကသူကဆုံးပြတာဒါပေမဲ့ကျွန်တော်တို့နိုင်ငံကအဲ့ဒီအခြေအနေမျိုးမဟုတ်ဘူးအခုမှဒီမိုကရေစီနှစ်ကိုစသွားစာဖွဲ့စည်းပုံအခြေခံဥပဒေကြီးကိုပြင်ဖို့လေတက်မတော်ကကင်ထားတယ်ကျွန်တော်မှတ်မိနေသေးတယ်ပထမဆွေးနွေးပွဲဟိုကဖြစ်တဲ့အချိန်မှာအူတိတ်ဆိုင်ကပြောတာကငញ្ញမ်းရေးဆွေးနွေးပြီးလို့ကျွန်တော်တို့ငញ្ញမ်းသွားပြီဆိုလို့ရှိရင်ကျွန်တော်တို့ဒီမိုကရေစီရှိပြီပဲခင်ဗျားတို့နိုင်ငံရေးပါတီထောင်ပြီးတော့ရွေးကောက်ပွဲဝင်ကြပေါ့ဆိုတော့သူပြောတဲ့အထဲမှာဖွဲ့စည်းပုံအခြေခံဥပဒေပြင်ပေးမယ်ဆိုတာမပါဘူးလွတ်တော်မှာကဘယ်လိုမှသူတို့ကပြင်နိုင်တဲ့အာမရှိနိုင်ဘူးလေဆိုတော့အဲ့တော့ကျွန်တော်တို့ကဘေးကနေပြီးတော့ကျွန်တော်တို့ကပြောတာမဟုတ်ဘူးသူတို့ကလက်နဲ့မစွန့်ခင်မှာကောနော်လက်နဲ့မစွန့်ခင်မှာကခင်ဗျားတို့ကခိုင်မာတဲ့ဖွဲ့စည်းပုံကိုပြင်ပေးမှအာငါတို့တိုင်းရင်းသားတွေလည်းဒန်းတူအခွင့်အရေးရပြီပဲငါတို့ကဖက်ဒရယ်စနစ်နဲ့ဟိုဟာဖြစ်လာပြီပဲဆိုတော့မှစွန့်ခင်မှာအဲ့တော့အဲ့မှာအပေးယူလောက်ကြရမှာပေါ့ဆိုတော့အခုပြဿနာကဒါပါအဲ့တော့ကြံတဲ့နိုင်ငံရေးပါတီတွေကဘယ်လိုနေရာပါနိုင်လဲဆိုတော့ဒီလိုပဲအကြံပေးတဲ့နေရာဒါမှမဟုတ်ရင်လည်းဟိုထိထိရောက်ရောက်ဖြစ်ဖို့အတွက်အဲ့ဒီနေရာပါနိုင်တယ်ဒေါန်ဆန်းစုကြည်ကတော့အခုဖြစ်ချော့ပေးလိုက်တယ်ဆိုတော့ပါဝင်ပေးမှာပါ CSO တွေကိုလည်းပါဝင်ပေးမှာအကြံဉာဏ်လေးရမှာပေါ့ဒါပေမဲ့ငတိုင်းများဟင်းဟုံဆိုတာလည်းရှိသေးတယ်ညောင်းနေပင်ကြီးလာကမှာလိုမျိုးလေမှန်တယ်ဟိုအစုအဖွဲ့တွေဒီအစုအဖွဲ့တွေအစုအဖွဲ့တွေအကုန်လာတော့ဘယ်နှပွင့်ဖြစ်သွားတော့တရားကိုဒါကြောင့်မလို့ကန့်တတ်ချက်လိုအပ်တဲ့ကန့်တတ်ချက်တွေပါလဲဆိုတော့မဲမပေးနဲ့ခင်ဗျားတို့ခင်ဗျားတို့ပြောလို့တော့ရတယ်ခင်ဗျားတို့မဲပေးခွင့်တော့မရှိဘူးပေါ့အဲ့လိုမှမလုပ်လို့ရှိရင်ခုနပြောသလိုဟိုအစည်းအဝေးကဒီတကယ်ကာယကံရှင်တွေကငြင်းငြမ်းကျင်နေပြီသဘောတူနေပြီသူတို့ကဘေးရနေပြီးတော့အဲ့လိုဟိုဟာဖြစ်တာတွေနဲ့ဟိုစကားဟိုရောက်ဒီရောက်နဲ့တခါဟိုရှည်သွားမှာပြီခုနဘရိုမန်းကြီးမောင်ပြောသလိုမျိုးပေါ့ဟိုဗာလဲဆွေးနွေးပွဲရတခါလဲရက်သွားတာမျိုးနှောက်ရက်ဖြစ်သွားတာမျိုးအဲ့လိုဆိုတော့လက်တွေမကြဘူးပေါ့ကြောက်ပါကျွန်တော်အနှစ်ချုပ်လိုက်အောင်နော်ဟိုဘရိုမန်းကြီးမောင်အခုပင်လုံးနော်တကယ်စစ်မှန်တဲ့ငြင်းငြမ်းရေးအတွက်ဟိုစဉ်းစားစရာတွေနော်အကြီးအကြီးဆုံးလေးတွေနောက်ဆုံးနှစ်ချုပ်ပြီးထောက်ပြပေးပါလား ACA လက်မှတ်ထိုးမှပြည်တော်စုငင်းငယ်ညီလာကောင်တက်ခွင့်ရမယ်ဆွေးနွေးခွင့်ရမယ်ဆုံးဖြတ်ခွင့်ရမယ်ဆိုတော့အဲ့ဒီအဟံတားကိုကျွန်တော်ပြင်ဖို့လုပ်တယ်ပြင်နိုင်ဖို့ကအဓိကနိုင်ငံတော်အစိုးရနဲ့တိုင်းရင်းသားတွေနဲ့ညှိရမယ်နိုင်ငံတော်အစိုးရနဲ့တပ်မတော်တွေညှိရမယ်အဲ့ဒီအဟံတားကိုကျွန်တော်တို့ကြော်လာနိုင်ပြီဆိုရင်ကျွန်တော်တို့တိုင်းပြည်မှာကျွန်တော်တို့ရှေ့သွားနိုင်မယ်အကုန်လုံးဥတည်တဲ့ငင်းငယ်ရေးကိုကျွန်တော်သွားနိုင်မယ်လို့ထင်တယ်အဲ့ဒါတွေမပြင်နိုင်ရင်တော့ကျွန်တော်တို့ကပြေဝရညဉ့်ညယူဖော်ဆောင်နေမှာမဟုတ်ပါဘူးဟုတ်ကဲ့ပင်လုံးပင်လုံးညီလာခံပို့ပြီးတော့ပို့ပြီးတော့အကျိုးရလဒ်တွေထွက်လာအောင်ဒီချက်တွေအရေးကြီးတယ်ပေါ့နော်ဒေါ်ရက်ကအနှစ်ချုပ်ပြပါအောင်ဒီကနေ့စစ်မှန်တဲ့ညဉ့်ညယ်ရဖို့ကျွန်တော်တို့ဒီပင်လုံးညီလာခံမတိုင်ခင်အခုဆွေးနွေးနေတာတွေရောပင်လုံးညီလာခံဆွေးနွေးတာတွေရောအရေးကြီးဆုံးချက်တွေထောက်ပြပါလား
စဉ်းစားစေချင်တာလေအရေးကြီးဆုံးကအခုဒီလိုမျိုးပြဿနာအမျိုးမျိုးဖြစ်နေတာကျမတို့ဒီတိုင်းပြည်ကဥပဒေရဲ့နောက်မှဒီမူတွေပေါ့နော်ဒါတွေကြောင့်ဖြစ်ပါတယ်အဲ့တော့ဒီဥပဒေတွေလက်ရှိဒီဇဲဥပဒေတွေ2008ဥပဒေတွေလက်ရှိ NCA မူပေါင်းတွေဒါတွေအားလုံးကိုလူဝါလောက်တာပါအဲ့တော့ကျမတို့ဒီနေရာမှာပါဝင်နေတဲ့အစိုးရတပ်မတော်ကျမတို့ပြည်သူလူထုအားလုံးကပြောင်းလဲခြင်းတဲ့စိတ်ဓာတ်နဲ့ဒီဟာတွေကိုဝိုင်းပြင်မယ်ဆိုလို့ရှိရင်အခုအခက်အခဲအတားအဆီးဖြစ်နေတဲ့မူတွေဥပဒေတွေအားလုံးပြင်နိုင်ပြီကျမတို့ကငြိမ်းချမ်းရေးဘက်ကိုကျမတို့ကရောက်နိုင်မယ်ဆိုတာဒါအမှန်အကန်ကျမတို့ယုံကြည်ပြီးလက်တွဲသွားရမယ်လို့ကျမတို့ဒီလိုပဲယုံကြည်ပါတယ်ရှင်ဟုတ်ကဲ့ကျွန်တော်နှစ်ချက်လူတို့ရှင်းလေးလူတို့ရှင်းကတော့ဟုတ်ကဲ့လူတို့ရှင်းကတော့အဓိကနှစ်ချက်ပေါ့နော်ချက်ကခုနပြောတဲ့ဒေါ်ဆန်းစုကြည်လည်းပြောထားပါတယ် all inclusive ဖြစ်ဖို့အားလုံးပါဒီလက်နက်ကင်ထားတဲ့အဲ type ပြိပကဖြစ်နေတဲ့အဖွဲ့တွေအကုန်လုံးကိုသူဆိုလိုချင်ပုံရပါတယ်အဲ့တော့အဲ့ဒါတွေကိုပါနိုင်အောင်ကျွန်တော်တို့ကခုနအကန့်အသတ်ဖြစ်နေတဲ့ NC တွေကအချို့အချက်တွေပေါ့နော်အချို့အချက်တွေဒီဝန်ကြီးကပြောသလိုအဲ့ဒါတွေပြင်လိုက်ပြီးတဲ့အခါကျအားလုံးလက်မှတ်ထိုးပြီးတဲ့အခါကျတော့မှကျွန်တော်တို့ဆွေးနွေးပွဲမှာဆွေးနွေးရင်းနဲ့ဆွေးနွေးရင်းနဲ့ကျွန်တော်တို့ကဟိုတည်ဆောက်မယ်ယုံကြည်မှုတည်ဆောက်မယ်ပြီးတော့ကိုယ်ရည်ဒီချက်ကနေပြီးတော့တပြားလာမှမလျှော့ဘူးกว่าဆိုတဲ့စိတ်မထားဖို့လိုတယ်အခုပုံစံကကျွန်တော်တို့ကြည့်လိုက်တဲ့အခါကျတော့ဒီမိုက်ချမ်းရံမှာဆွေးနွေးတဲ့ဥစ္စာကလေဒီဖွဲ့စည်းပုံအခြေခံဥတွေကိုအစားထိုးမဲ့ဆိုတဲ့ပုံစံမျိုးနဲ့အခုဆွေးနွေးနေကြတာเนาะတက်မတော်ဘက်ကကျတော့လေဒီဖွဲ့စည်းပုံအခြေခံဥပဒေကိုတော့ပြင်ခွင့်ပေးမယ်သို့တော့ခက်အောင်သူကပြန်ပြီးတော့လှုပ်ထားတယ်ဆိုတော့အဲ့ဟာနှစ်ခုကိုတို့ဟိုဗာလဲပွင့်လင်းတဲ့เนาะစိတ်နဲ့ကျွန်တော်ဆွေးနွေးကြမယ်ဆိုလို့ရှိရင်ကျွန်တော်တို့ရှော့တင်လာလဲရှော့ပေါ့ရှော့တင်လာလဲရှော့ပြီးတော့ပို့ပြီးတော့နီးစောင်းလှုပ်ပြီးလို့ရှိရင်ကျွန်တော်တို့ပိုနီဇံပိုယုံကြည်အောင်ပိုယုံကြည်အောင်ဆောက်လို့ရှိရင်ဟုတ်ကဲ့ကျေးဇူးပါပုံစံတော့နှစ်တော့ဆိုနှစ်ချက်ကလေးလိုရှင်းလေးပေါ့တို့ပြောပါမယ်ငင်းငယ်ရရဖို့21ရာစုပင်လုံးအောင်မြင်ဖို့ထိုးစစ်တွေကိုရပ်ပါအစိုးရဘက်ကအစိုးရဘက်ကတပီလုံးအစရက်လိုက်ဟုတ်တယ်ထိုးစစ်တွေကိုရပ်ပါပါဝင်သင့်ပါဝင်တိုက်သူမှန်သမျှပါဝင်ခွင့်ပေးပါအပြည့်ရစာချုပ် NCA နဲ့မူပေါင်းကိုပြင်ပါ21ရာစုပင်လုံးမှာထောင်ချေဖွဲ့စည်းပုံပြင်ဆင်ရေးဆိုင်ရာဆုံးဖြတ်ချက်တွေကိုချမှတ်ပါ21ရာစုပင်လုံးရဲ့ဆုံးဖြတ်ချက်တွေကိုလွှတ်တော်ကချွင်းချက်မရှိအတည်ပြုပေးပါမယ်ဆိုတဲ့သဘောတူညီချက်ကိုရအောင်ယူထားပါပြီးရင်လူထုရဲ့ငြိမ်းချမ်းလှုပ်ရှားမှုနဲ့ပေါင်းဆက်ပါဒါကြောင့်ဒါမှသာလေငြိမ်းချမ်းလမ်းအမှန်ပေါ်ကိုရောက်နိုင်မယ်လို့ပြောချင်ပါဟုတ်ကဲ့ကျေးဇူးတင်ပါအခုဒီကနေ့ဆွေးနွေးကြရတဲ့မှာစဉ်းစားကြရတဲ့အများကြီးပဲကျွန်တော်ကြားခဲ့ပါပြီမတူတဲ့စဉ်းစားချက်တွေရောစဉ်းစားစရာတွေရောဟိုညှိစရာတွေရောပေါ့နော်ကတ်တုံးစရာဘယ်လိုထောက်ပြပါလဲကြည့်အောင်ပါခွရကျွန်တော်ကတော့ဒီဟာကိုဘာနဲ့တည်ဖို့ထားလဲဆိုရင်ကျွန်တော်တို့ဘုံသီးတွေကြည်စံတွေကျွန်တော်လက်နက်တွေပေါ့နော်အဲ့ဒါကိုသူကငင်းကြိုင်းတင်ကေတာနဲ့ပရင်အောက်ထုတ်ဖို့ကြိုးစားနေတဲ့လူတစုအနေထားနဲ့တည်ဖို့ထားပါလေသူတို့ရဲ့မျက်နှာအတွင်ပြန်နောက်ကေပဲရိုးတွေရှုပ်နေတာဒီဘက်ကကျွန်တော်တို့စာရွက်ကလေးတွေမှာတုံခါနေတာတွေလို့ပြပြီးတော့တို့ရှုပ်ထွေးတဲ့အနေထားခက်ခဲတဲ့အနေထားတွေကိုကျွန်တော်ဖော်ပြပါတယ်ဒီဘက်ကဓာတ်ပုံနှစ်ပုံကတော့ဒေါန်ဆန်းစုကြည်နဲ့သမရာကြီးဦးထင်ကျော်ပုံရေးထားတာတော့ပုံကိုရေးမဟုတ်ပါဘူးဒါခစ်တခစ်ကိုကျွန်တော်ကိုစားပြုပြီးတော့တင်ပြတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်တကယ်စစ်မှန်တဲ့ငြိမ်းချမ်းရေးစီရောက်ဖို့တကယ်အစစ်မှန်တဲ့ငြိမ်းချမ်းရေးစီရောက်နိုင်တဲ့ဆွေးနွေးပွဲတွေဖြစ်ဖို့ဘာတွေလိုအပ်မလဲဘယ်အချက်တွေစဉ်းစားကြမလဲဘသူကြီးတဲ့ချင်းကပ်ပုံတွေဘသူကြီးနဲ့စဉ်းစားပုံတွေကိုတင်ပြခဲ့တာဖြစ်ပါတယ်TV ရုပ်တံကြည့်နေတဲ့သူတွေကမိမိဘာသာမိမိဝေဖန်ပိုင်းခြားဆင်ញံဆုံးဖြတ်သုံးသပ်နိုင်လိမ့်မလို့ညွှန်လင်းပါတယ် TV debate ကို Facebook မှာလည်းကြည့်လို့ရပါတယ်ပြီးတော့ website မှာလည်းကြည့်လို့ရပါတယ်အခုဆွေးနွေးကြတာတွေနဲ့ထပ်ပြီးတော့ဆွေးနွေးကြရရှိမယ်ဆိုရင်လည်း Facebook မှာထပ်ပြီးတော့ဆွေးနွေးလို့ရပါတယ်ဒီစီစဉ်ကိုကြည့်ရှုအားပေးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တန်ဝင်းထွက်ပါ